ီ click to donate ကိစ္စနဲ့ပတ်သက်ပြီးကျွန်တော်အမည်ကိုထပ်ပြောရရင်ကျွန်တော်ထင်တာကတော့တော်လန်ရေးပြီးသွားလဲ click to donate ကိစ္စကိုဆက်ပြီးတော့လုပ်နေတင်တယ်လို့ကျွန်တော်ထင်ဘာဖြစ်လို့လဲဆိုတော့ click to donate ကိစ္စဟာနိုင်ငံခြားနေပြီးတော့နိုင်ငံခြားငွေကြေးရှာတဲ့ကိစ္စဖြစ်တယ်အားအကြောင်းမို့လို့ကျွန်တော်တို့ကတော်လန်ရေးပြီးသွားလဲ click to donate ကိုဆက်ပြီးတော့လုပ်နိုင်မယ်ဟေးဆိုရင်တော်လန်ရေးကြောင့်ဒုက္ခရောက်ခဲ့တဲ့သူတွေဒုက္ခရောက်နေတဲ့သူတွေကိုဆက်ပြီးတော့ကူညီနိုင်လိမ့်မယ်အားအကြောင်းမို့လို့ကျွန်တော်ကတော့တော်လန်ရေးပြီးသွားလဲ click to donate ကိစ္စတွေကိုဆက်ပြီးတော့လုပ်နေစေခြင်းတယ်အားအကြောင်းမို့လို့ပဲအခုကတည်းကက click to donate လုပ်တဲ့ကိစ္စကိုမျက်နှာတက်တယ်လို့တွားတိုက်တယ်လို့အလေးချင်းတစ်ခုဖြစ်နေအောင်လို့ကိုလှူထားစေခြင်းတာပါပဲဒါကတော့ကျွန်တော်အမြင်ပေါ့နော်ကျွန်တော်နဲ့ဘော်ဒါဖြစ်ချင်တယ်ဆိုရင် subscribe လုပ်ခဲ့ပေးပါထိုက်တန်တယ်လို့ထင်တယ်ဆိုရင်တော့ like လေးတစ်ခုလောက်စွန့်ကြဲခဲ့ပါဒါပေမဲ့ comment မှာတော့ညင်ညင်ပပရန်ရန်ဆိုင်ဆိုင်လေးမရေးကြပါနဲ့မစွန့်ကြဲနေပါခွတ်တော်တက်မနှင်းကြပါနဲ့ကျေးဇူးတင်ပါ